အားလုံးပဲမင်္ဂလာပါခင်ဗျာ PK Entertainment ကနေမိတ်ဆွေအားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးက COS ဆိုင်ဘုသူတာတွေငွေကြေးဆိုင်ဘုသူတာတွေ motivation ခွန်အားဖြစ်စေမယ့်အကြောင်းအရာလေးတွေကိုမျှဝေတက်ဆက်ပေးနေတဲ့ channel လေးပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့တွေ COS လေးလုတ်တဲ့ခါအယောင်းဝဲလေးလုတ်တဲ့ခါတခါစားတနက်စားတွေမလုတ်ကြပါနဲ့တခါစားတနက်စားလေးလုတ်လို့ရှိရင်တခါစားတနက်ပဲစားရပါမယ်အဲ့တော့ရေရှည်မှာအဆင်မပြေပါဘူးအခုအောင်မြင်အောင်မြင်တဲ့ COI လုပ်ငန်းရှင်တွေတိုးတက်နေတဲ့မိတ်ဆွေတွေအောင်မြင်ကြီးပွားကြတဲ့လူတွေလုပ်ငန်းရှင်တွေကြီးလာလို့ရှိရင်သူတို့ကတခါစားလုံးဝမလုပ်ပါဘူး။ဟောရေရှည်စီမံကိန်းတွေဆွဲကြတယ်။ဒီနေ့မှဖောက်တဲ့၂ယောက်လာရင်နောက်နေ့မှ၃ယောက်လာမယ်။နောက်နေ့မှ၄ယောက်လာမယ်။နောက်နေ့မှ၅ယောက်လာမယ်။ဟောတလကွင်ဘယ်နှစ်ယောက်လာမယ်။စသဖြင့်ပုံတော့သူကများတဲ့များအောင်တိုးတဲ့တိုးအောင်အဲ့လိုရေရှည်စီမံကိန်းတွေဆွဲကြတယ်။သူတို့ပေးတဲ့ quality တွေသူတို့ပေးတဲ့စားပစ်တွေရတဲ့နောက်တစ်ခါလာခြင်းအောင်နောက်တစ်ခါလာပြီးဝယ်ခြင်းအောင်နောက်တစ်ခါလိုခြင်းအောင်သူတို့ရဲ့ပစ္စည်းပေးတဲ့ပစ္စည်းတွေကအမှန်ကန်နေပဲပေးကြတယ်ကျွန်တော်တို့တခါသားညံနေတပွဲသားညံနေတနက်စားညံနေသွားလှုပ်လို့ရှိရင်ရေရှည်မှာကျွန်တော်တို့အဆင်မပြေပါဘူးဒါကြောင့်စနစ်တကျနဲ့အောင်မြင်ကြီးပွားခြင်းတဲ့သူတွေတိုးတက်ခြင်းတဲ့လူတွေစီးပွားရေးကိုစနစ်တကျလုပ်ကိုင်ပြီးရေရှည်မှာယူသားဖြောက်မတ်စွာအောင်မြင်သွားခြင်းအောင်မြင်သွားကြမဲ့လူတွေကကျွန်တော်တို့ရဲ့တနက်စားတခါစားလုပ်လို့မရပါဘူးရေရှည်ပေါ့နော်ခိုင်မြအောင်ကျွန်တော်တို့တွေအကောင်းဆုံး quality တွေပေးမယ်အကောင်းဆုံးပေးနိုင်သမျှပေးမယ်အကောင်းဆုံးလုပ်ပေးနိုင်သမျှလုပ်ပေးမယ် service ပေးတဲ့ဆိုလို့ရှိရင်ကိုပေးတဲ့ service ပိုင်းကိုအတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်ပေးမယ်ငါလက်ထက်ကလွတ်ပြို့ပြို့กว่าဆိုပြီးတော့ကျွန်တော်မြန်မာလူမျိုးတွေအများစုလုတ်တက်ကြတယ်ပေါ့နော်အဲ့လိုလေမလုပ်ပါနဲ့ဘယ်လုပ်ငန်းကိုမဆိုသူ့ PC ကိုလည်းကို PC လိုသဘောထားနဲ့စင်နာပါပါလေးနဲ့လုပ်မယ်သူသုံးမှာလည်းကိုသုံးမှာဆိုတဲ့စိတ်မျိုးနဲ့စေနာပါပါနဲ့ရောင်းမယ်စေနာပါပါနဲ့ထုတ်ပို့မယ်စေနာပါပါနဲ့ပေးမယ်ကိုပေးတဲ့ပစ္စည်းသူပေးတဲ့ပတ်စံနဲ့တန်အောင်လို့ပေါ့နော်ပေးမယ်ဒါမှလည်းကိုစီနောက်ထပ်ထပ်လိုခြင်းပဲသူကသဘောကျတဲ့နှိမ့်ချိုက်တယ်ဆိုလို့ရှိရင်သူ့ရဲ့အပေါင်းအသင်းနဲ့ခေါ်လာမယ်ဒီလူကကောင်းတယ်ဒီပစ္စည်းဒီမှာယူဒီမှာဈေးချိုတယ်သဘောကောင်းတယ်စသဖြင့်ပေါ့နော်ကျွန်တော်တို့လူတွေတိလာပြီးတော့ကျွန်တော်တို့စီးပွားရေးတွေကကောင်းလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကတခါစားတပွဲစားတနက်စားတခါပြင်လုတ်ပြလိုက်လို့ရှိရင်နောက်ထပ်မလာကျင်တော့ပါဘူးနောက်ထပ်တဲ့ဝယ်တဲ့ကက်ဆက်မှာယူတဲ့စားပေးကစိတ်ပြတ်သွားပြီးတော့ကျွန်တော်တို့နောက်ထပ်လည်းလာအပ်တော့မှာမဟုတ်တို့လို့နောက်ထပ်လည်းလာဝယ်ကြတော့မှာမဟုတ်ပါဘူးဒါကြောင့်မလို့အောင်မြင်တဲ့မိတ်ဆွေတွေတိုးတက်ကြီးပွားကြတဲ့မိတ်ဆွေတွေကတခါစားတနက်စားတွေမလုတ်ကြပါနဲ့ငါလက်ထက်ကလွတ်ပြို့ပြို့ဆိုတဲ့စားပေးတွေတည်းမလုတ်ကြပါနဲ့ဘယ်လုတ်ကိုမဆိုကိုယ့်ရဲ့အလုပ်ပုံစံမျိုးစေနာပါပါနဲ့လုပ်မယ်ကိုယ့်ရဲ့အလုပ်ပုံစံမျိုးကိုယ့်ပစ္စည်းတို့စေနာပါပါနဲ့ထားမယ်စေနာထားလုပ်မယ်စေနာကောင်းရင်ကံကောင်းပါတယ်အခုဒီဘာကြောင့်ကံမကောင်းသေးတာလဲဆိုတော့ကျွန်တော်တို့တွေသိချပါတယ်စေနာမကောင်းသေးလို့ပဲနေမှာပါအဲ့တော့စေနာလူတိုင်းနဲ့ထိုက်တန်ပါတယ်လူတိုင်းနဲ့စေနာနဲ့မထိုက်တန်ဘူးလို့ပြောတာမဟုတ်ပါဘူးအဲ့ဒီစကားမှားပါတယ်အမှန်တကယ်တော့စေနာလူတိုင်းနဲ့ထိုက်တန်ပါတယ်ကိုကမထားတတ်လို့ပဲဖြစ်ပါတယ်ကိုကလူတွေရွေးပြီးစေနာထားနေလို့နေမှာပါအဲ့တော့စေနာထားပါစေနာလူတိုင်းနဲ့ထိုက်တန်ပါတယ်စေနာကောင်းရင်ကံကောင်းပါရဲ့ဆိုတဲ့စကားအမှန်တကယ်ပဲဖြစ်ပါတယ်ကျွန်တော်မိတ်ဆွေတွေလက်ခံထားမှာပါအဲ့တော့ကျွန်တော်မိတ်ဆွေတွေကံကောင်းခြင်းနဲ့စီးပွားရေးတွေအောင်မြင်တိုးတက်ခြင်းနဲ့ဆိုလို့ရှိရင်တနက်စာတခါစားနေမလုံးနဲ့ရေရှည်စီမံကိန်းတွေဆွဲဖို့အတွက်ရေရှည်အောင်မြင်ဖို့အတွက်ဒီဟောငါဒီနှစ်နောက်နှစ်နောက်3နှစ်တွင်နောက်4နှစ်တွင်နောက်5နှစ်တွင်အောင်မြင်ရမယ်နောက်6နှစ်တွင်အောင်မြင်မယ်စသဖြင့်မို့တော့ရေရှည်စီမံကိန်းတွေဆွဲမယ်တခါစားတနက်စားတွေမလုံးနဲ့အယောင်းဝယ်ပဲလုပ်လို့စီးပွားရေးပဲလုပ်လို့အစားအသောက်ပဲလုပ်လို့အလကုံပဲလုပ်လို့အိမ်သုံးပစ္စည်းပဲရောင်းရောင်းလူသုံးပစ္စည်းပဲရောင်းရောင်းစားပစ္စည်းရဆက်ပစ္စည်းစားပစ္စည်းတွေပဲလုပ်လို့ဘယ်လုပ်ငန်းကိုပဲလုပ်လို့စင်နာပါပါလုပ်မယ်တခါစားတနက်စားမလုံးပါနဲ့ဆိုတဲ့အကြောင်းလေးကျွန်တော်တိုက်တွန်းလိုက်ပါတယ်ခင်ဗျာကဲကြည့်ရှုနားဆင်ပြီးတဲ့မိတ်ဆွေအားလုံးအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်မိတ်ဆွေတွေအားလုံးလုပ်ငန်းကိုင်ငင်းနေအောင်မြင်တိုးတက်ကြပါစေ။ကြီးပွားချမ်းသာကြပါစေခင်ဗျာ။အားလုံးပဲကောင်းသောနေ့လေးတစ်ရက်ပိုင်ဆိုင်ကြပါစေခင်ဗျာ။